စစ်တပ်ကအာဏာသိမ်းပြီးကတိုက်ပွဲတွေပြင်းထန်နေတဲ့ကင်းနီပြည်နယ်မှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာဟာ90ရာခိုင်နှုန်းလောက်ထိပျက်စီးသွားခဲ့တာပါ။ဒါကြောင့်နယ်မြေပြန်လည်ဆိုးမှုဖို့အုပ်ချုပ်ရေးရန်နေရာတွေပြန်ပြီးလည်ပတ်နိုင်ဖို့အတွက်ရှမ်းပြည်နယ်အစပ်မိုးပြဘက်ကနေကင်းနီပြည်နယ်ဒီမော့ဆိုဘက်ကိုစစ်ကြောင်း3ကြောင်းနဲ့ထိုးစစ်ဆင်နေတာဖြစ်ပါလေ။တိုက်ပွဲကဖေဖော်ဝါရီ16ရက်နေ့ကစတင်ခဲ့တာဖြစ်ပြီးဖေဖော်ဝါရီ25ရက်နေ့ထိစတိုက်ပြင်းထန်ခဲ့တာပါ။ဖေဖော်ဝါရီ26ရက်နေ့မှာတော့စစ်ကောင်စီစစ်ကြောင်းဟာသူတို့ရောက်ရှိနေတဲ့ဒီမော့ဆိုမြို့နဲ့နမ်မဲခုံမြို့အနီးမှာပဲတပ်ဆွဲထားပြီးရှစ်ဆက်တိုးလာတာမရှိတဲ့အတွက်ညနေပိုင်းထိတော့တိုက်ပွဲမရှိသေးပါဘူး။စစ်ကောင်စီကနယ်မြေပြန်လည်ဆိုးမိုးနိုင်မှုအတွက်တိုက်အင်အား900ဝန်းကျင်နဲ့တန်းကြပ်ကတင်ကားတွေအပြင်လေကြောင်းကတွေပါထိုးစစ်ဆင်နေပေမဲ့သူတို့စစ်ကြောင်းရှိနေတဲ့နေရာမှာအထိုင်ချနေနိုင်ရုံကလွယ်ပြီးနယ်မြေဆိုးမိုးနိုင်တာမရှိဘူးလို့ကင်းနီမျိုးသားကာကွယ်ရေးတပ် KND ရဲ့အဖွဲ့တာဝန်ရှိသူကပြောပါတယ်ဒီလိုပါပဲအခုနေဒီလိုပဲအပြည့်ပဲရှိပါသေးတယ်ဆိုတော့ဟိုတပ်ဖက်ကတော့နေမြေစုမှုနိုင်တဲ့နေထားမျိုးတွေအဲ့တော့ကျွန်တော်တို့ဘာမှမတွေ့ရဘူးခင်ဗျာအပါပါပဲစုံရှိနေတော့ပဲခဏလေးနေလိုက်ပြီးတော့နေထားတဲ့အမျိုးတော့ပါပဲဆိုတော့ကျန်တဲ့ဟာကဘာမှနေမြေစုမှုနိုင်တဲ့အုပ်ချုပ်ရေးရန်ကြားတိဆောက်နိုင်တယ်ဆိုတော့အမျိုးတွေတော့မရှိပါဘူးဟုတ်ရက်ဆက်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကလက်ကြောင်းကနေပစ်ကတာလက်နက်ကြီးပစ်ကတာတွေကိုအရသာပစ်မှတ်တွေကိုပါပစ်မှတ်ထားခဲ့တာကြောင့်နေအများပြပျက်စီးခဲ့တယ်လို့အရသာတေဆုံးမှုတွေလည်းအများပြရှိခဲ့ပါတယ်။ဆယ်အတာတိုက်ပွဲတွင်စစ်ကောင်စီဘက်က130ကျော်တေဆုံးထားတယ်လို့ကင်းဒီပူပေါင်းတပ်တွေဘက်ကတော့စုစုပေါင်း20ဝန်းကျင်ကျဆုံးထားတယ်လို့ KNDF ဘက်ကပြောပါတယ်။ဒီနေ့ဖေဖော်ဝါရီ26ရက်နေ့မှာတော့တိုက်ပွဲတွေငြိမ်သက်နေတယ်လို့လက်နက်ကြီးပစ်ခတ်မှုလက်ကြောင်းပစ်ခတ်မှုတွေလည်းမရှိသေးပါဘူး။ဒါပေမဲ့လည်းနှစ်ဖက်တပ်တွေဟာဆိုင်ထားတဲ့အခြေအနေဖြစ်ပြီးတက်လုတ်တာနဲ့တိုက်ပွဲတွေကပြင်းထန်မှုရှိနေပါတယ်။အားလုံးကတော့ဒီအခြေအနေတိုင်းပါပဲ။တစ်ဖက်နဲ့တစ်ဖက်ပြန်လာဆောက်ကြည့်ကြတယ်။အခြေအနေထူးခြားမှုတွေတော့တိုက်ပွဲကတော့နေ့ကောညကောဖြစ်နိုင်တယ်ကြ။အဒီနာတော့ဝိုက်မှာတော့ဟုတ်တပ်ပွဲရောင်ကင်းဒီဒေတာမှာစစ်ပေးချောင်းနေရသူတွေဟာပုံမှန်များပြလာနေပြီးစုစုပေါင်း 38,000 ကျော်ထိရှိနေတယ်လို့ဒေတာကကွန်ကြီးကယ်ဆယ်ရေးအဖွဲ့တွေကပြောဆိုကြပါတယ်။စစ်တပ်အပြင်းထန်ခံနေရတဲ့ပြည်သူတွေကိုအားလုံးဝိုင်းဝန်းကူညီပေးကြဖို့ကိုလည်း KNDF ကတိုက်တွန်းထားပါတယ်။ကျွန်တော်ထအောင်ပါ။